ကျမတို့ကိုဖျားသခင်ကဝိညာဉ်ရေးရာမှာနောက်တဆင့်ကိုလာစေခြင်းနဲ့ဝိညာဉ်ရေးရာမှာဖျားကကျမတို့ကိုခန့်အပ်ထားတဲ့နေရာတွေရှိတယ်။အဲ့ဒီနေရာကိုရောက်အောင်လာဖို့ရန်အတွက်ကျမတို့လိုအပ်တယ်။ဝိညာဉ်ရေးရာမှာကျမတို့လှုပ်ဆောင်ရမယ့်အငမ်းတာတွေရှိတယ်။အဲ့ဒီနေရာမှာကျမတို့ကိုဖျားသခင်ပေးတဲ့အခွင့်အာဏာတွေရှိတယ်။သင်ဟာနောက်တဆင့်ဝိညာဉ်ရေးရာမှာမြင့်လာရင်အရင်ဝိညာဉ်
တ်ရက်လဲဆိုတာကျွန်မပြောနေတာဖြစ်တယ်မောရှေရဲ့တက်တာကိုကြည့်မယ်ဆိုရင်မောရှေကလူဇာတိအားဖြင့်ဆိုရင်သူကလေဝိလူတယောက်ဖြစ်တယ်ဣသရေလလူလေဝိလူတယောက်ဖြစ်တယ်ဒါပေမဲ့သူကဝိညာဉ်ရေးရာနေပယ်မှာဆိုရင်တော့ဖရာသခင်ရဲ့ဣသရေလလူတွေကိုဥဆောင်ဖို့ရန်အတွက်ခန့်အပ်ထားတဲ့စစ်သူကြီးတယောက်ဖြစ်တယ်โอเคအဲ့တော့ဝိညာဉ်ရေးရာနေပယ်နဲ့လူလောကနဲ့ကွာပါတယ်အဲ့တော့ကျွန်မတို့ဒီနော်ဖခင်အသုံးပြုတဲ့လူတွေကိုကြည့်တဲ့အခါမှာလောကရဲ့စံချိန်တွေပဲကျမတို့ကြည့်လို့မရသူဘယ်အိမ်မှာနေလဲသူဘာအလုပ်လုပ်လဲသူဘာတွေလှုပ်ဆောင်လဲသူလုပ်ငန်းကဘယ်လောက်ကြီးမားလဲသူရဲ့ Facebook follower ဘယ်လောက်ရှိလဲသူတရားဟောရင်ဘယ်နှယောက်နားထောင်လဲအဲ့ဒါပဲကျမတို့ကြည့်လို့မရပါဘူး spiritual walls ထဲမှာသူတို့ဟာဘယ်နေရာမှာမတ်တက်ရက်တလဲဆိုတာကျမတို့ကြည့်ဖို့ရန်တော့လိုတယ် think ကိုသင်လဲကြည့်ဖို့ရန်တော့လိုတယ်အာမင်သင်ဝိညာဉ်ရေးရနေပေးမှာသင်ဘယ်နေရာမှာမတ်တက်ရက်လဲဖခင်တခင်သင်ကိုသင်ဘယ်နေရာမှာရောက်နေပြီလို့ပြောလေမောရှိက prophet ဖြစ်တယ်လို့ကျမ်းစာပြောတယ်အဲ့ဒီပြင်မောရှိကယစ်ပရိုဟိတ်တယောက်ကဲ့သို့လေအမှုဆောင်တယ်ဆိုတာတွေ့မြင်ရတယ် prophet ဆိုတာကတော့ဖျားသခင်ပေါ်ပြတဲ့အရာကိုပြန်ပြောတဲ့လူတယောက်ဖြစ်တယ် prophet ဒီဟာဖျားသခင်နဲ့ယဉ်နေသောပုံကိုယ်တွေဖျားရဲ့စကားတန်ကိုကြားတက်ပြီးတော့ဖျားစကားကိုလူတွေကိုပြန်ပြောတဲ့လူတွေဖြစ်ပါတယ်ဒါမှလူတွေကသူတို့ရဲ့ prophet ဒီရဲ့အတန်ကိုကြားတဲ့အခါမှာသူတို့ရဲ့တတမှာတိဆောက်စရာဖြစ်တယ်ပြင်းစင်စရာဖြစ်တယ်အချို့လဲနောင်တရပြီးအပြစ်လန်းတွေကိုစွန့်ခွာပြီးဖျားထံကိုပြန်လှည့်လာကြတယ်အဲ့တော့ prophet တွေကလူနဲ့ဖျားကိုပြန်လှည့်ပြီးတော့နော်ဖျားရဲ့အလိုတော်ကိုဖော်ပြရတဲ့သူတွေဖြစ်တယ်အဲ့မယ် prophet ကကြတော့မတူဘူး prophet ကကြတော့ဖျားသခင်ရဲ့အစကားကိုလူတွေကိုပြန်ပြောယုံတာမကောက်ဘူးလူတွေဖျားသခင်နဲ့ပြန်လှည့်သင့်မြတ်ဖို့ရန်အတွက်ကြောင်းဝင်ပြီးတော့ဖြန့်ဖြေးပေးတဲ့သူဖြစ်တယ်ဖျားစကားကိုလူကိုပြန်ပြောရုံသာမကဖျားသခင်ကိုအကြံစီပြောင်းအောင်ဖျားသခင်ဒီအမှုအရာကိုဒီလူတွေကနေလွဲပါစေမောရှေလိုမျိုးပေါ့ဣတရီလာလူတွေအောက်မှာနွားရုပ်ကိုကိုးကွယ်ရတဲ့အတွက်ကြောင့်ဖျားသခင်ဖြတ်စည်းတော့မယ်လို့ပြောတဲ့အခါမောရှေကလာပြောတယ်ကိုရောဒီအမှုအရာကိုရောနဲ့ဝေးပါစေကိုရောလူတွေကိုတော်ထဲမှာကိုရောဖြတ်စည်းလိုက်ပြီဆိုပြီးတော့တပိုင်းတိုင်းတစ်ပါးသားတွေကြားလို့ရှင်ကြားလို့မကောင်းပါဘူးကိုရောဒီလူတွေကိုဂယုဏပြပါဆိုပြီးတော့သူဝင်ပြီးဖျားခင်ထမအယူခံဝင်တယ်အာမင်အဲ့ဒါဟာဘာလို့လဲယစ်ပရိုဟိတ်တယောက်ရဲ့အလုပ်ကိုသူလုပ်နေခြင်းဖြစ်တယ်အဲ့တော့တဘာဝနေပင်မှာတော့သူကလေဝိလူတယောက်ဖြစ်တယ်သူဟာတော့တစ်ချိန်လုံးကဖန်ဝရန်ထုတ်ခံရလို့ထွက်ပြေးခဲ့ရတဲ့ criminal record ရှိတဲ့မတရားတဲ့မှုလုပ်ခဲ့တဲ့လူတယောက်ပါဆိုပြီးတော့လူတွေကဆွဆွေးချင်းခံရတဲ့လူတယောက်ဖြစ်ပေမဲ့ဝိညာဉ်ရေးနေပင်မှာတော့သူဟာ prophet တယောက်ဖြစ်တယ်ယုံမကောက်ယစ်ပရိုဟိတ်တယောက်လည်းပဲဖြစ်တယ်အမေအသင်ဘယ်လိုမျိုးနေရာမှာမတ်တရက်လဲသင်ဝိညာဉ်ရေးကနေပင်မှာ where are you သင်ဘယ်နေရာမှာရှိနေလဲဘယ် rank မှာရှိနေလဲ rank ဆိုတာကျမတို့အဖွဲ့အစည်းတစ်ခုမှာဆိုလဲ rank တွေရှိတယ်သူဘယ်အဆင့်မှာရှိနေလဲသင်ဟာဝိညာဉ်ရေးကနေပင်မှာဘယ်အဆင့်မှာသင်ရှိနေတာလဲ